The Giant Company နဲ့ Alibaba တို့ပူးပေါင်းစီစဉ်တဲ့ကုန်စည်ပြပွဲမှာ Alibaba ကတာဝန်ရှိသူတွေနဲ့မြန်မာနိုင်ငံကစီးပွားရေးပညာရှင်တွေဟာ e-commerce ဆိုင်ရာအကြောင်းအရာတွေကိုလည်းဟောပြောဆွေးနွေးခဲ့ကြပါတယ်။ Alibaba platform ကိုအသုံးပြုပြီးပြည်တွင်းကုန်ပစ္စည်းတွေကို online ကနေတဆင့်နိုင်ငံတကာကိုတင်ပို့ရောင်းချပေးဖို့ alibaba.com ကထိတ်ဆက်ပေးသွားမှာပါ။ Alibaba ဟာကုန်ပစ္စည်းတွေရောင်းတာဝယ်တာတင်မကပဲကုန်ပစ္စည်းတစ်ခုရဲ့အရေးသွေးကိုပါလူစိတ်ဝင်စားအောင်ဖန်တီးပေးထားတာမို့အလီဘာဘာနဲ့ရှေ့ဆက်ပူးပေါင်းသွားမယ်လို့ဦးဖြိုးဝေတောင်းစင်ကဆိုပါတယ်။ကိုယ့်ကိုယ်ကိုအရေးလို့ပါနိုင်ငံတကာကဝယ်ယူသူတွေစိတ်ဝင်စားသူတွေကိုကျွန်တော်တို့ကိုယ့်ကိုယ်တွေဘယ်လိုပြအောင်ဘယ်လိုရောင်းချကြအောင်ဘာ quality ရရှိတယ်ဘယ်လိုဈေးတွေနဲ့ရောင်းမယ်ဒါတွေကိုရောက်တော့ကျွန်တော်တို့ website ကိုလိုရတယ်အဲ့ဒီလို website မျိုးကိုလည်းကျွန်တော်အားလုံးဘာသာပုံမှာဒို့မှန်မှန်ပါနာတဲ့အဲ့လိုအလီဘာဘာ .com ကုန်ပစ္စည်းပြပွဲမှာပြကန်းပေါင်း100ကျော်ဝင်ရောက်ပြသခဲ့ပါတယ်မြန်မာနိုင်ငံရွှေကောက်ပွဲအလွန်မှာမြန်မာဆိုတဲ့နာမည်ကိုနိုင်ငံတကာကပိုတိလာတာမို့မြန်မာနိုင်ငံရဲ့ထုတ်ကုန်တွေကိုလုပ်ငန်းရှင်တွေအနေနဲ့နိုင်ငံတကာဈေးကွက်မှာရောင်းဖို့အားထုတ်တဲ့ကြောင်းတိုက်တွန်းခဲ့သူကဒေါက်တာအောင်ထွန်းသက်ပါအဲ့တော့မကြည့်ရဘူးလို့ရှိတော့ဖြစ်နေတဲ့နိုင်ငံတကာရဲ့ဟုတ်ကဲ့ရောင်းတယ်ကိုယ့်ရဲ့အကူအညီပေါ်နေပါဘူးဒီတော့တရားစီရင်တော့ဘယ်လိုရှိနေလဲဒီလိုမှရောင်းဖို့စဉ်းစားတွန်းစားအားထုတ်နေတာဖြစ်တယ်နိုင်ငံကရေးွက်တယ်နိုင်ငံကသူ့အတတ်နိုင်ရေးရောင်းဒီကရေးွက်တယ်ရောင်းနိုင်အောင်စူးစမ်းကြပါဘူးဆက်လို့တကယ်လည်းကိုလာသူညံ့ဒီပြပါမယ်ပြောလို့ဘုံဥစ္စာအားလုံးဖြစ်တယ်မြန်မာလက်မှုပညာကိုငငယ်ကလေးကစိတ်ဝင်စားခဲ့တဲ့မတ်မင်းဘူးကတော့အလီဘာဘာကနေတဆင့်လက်မှုပစ္စည်းတွေကိုနိုင်ငံတကာကိုတင်ပို့သွားဖို့ရည်ရွယ်နေပါပြီ။ဟိုအမအနေနဲ့ online နေပေါ့နော် Facebook ကနေ page တွေထောင်ပြီးတော့ဒါအောင်ဆန်းပြီးတော့ရောင်းကြည့်တဲ့အခါကျတော့ဟိုတုံ့ပြန်မှုကတော်တော်လေးကောင်းတယ်။ဟိုလက်မှုပညာကိုတမိုးထားတဲ့လူတွေကအားပေးကြရပေါ့နော်။ကိုလည်းအတက်လာတယ်။အားပေးကြတဲ့အခါကျတော့ဟိုလောလောဆယ်အမအနေနဲ့ကပြည်တွင်းမှာပေါ့ခုလုံးပြီးတော့ပေါ်ပေါ်များများဟိုဈေးကြီးတဲ့ပစ္စည်းတခုဈေးသက်သာနဲ့ပေါ်များနဲ့သုံးထောင်လို့စူးစမ်းမယ်စူးစမ်းပြီးတော့မှနောက်ပိုင်းတော့နိုင်ငံကိုဖြန့်ဖို့ရည်ရွယ်ချက်ရှိရပေါ့เนาะအစီအစဉ်ရှိပါတယ်